YouTube ကဗီဒီယိုတွေကိုဘယ်လိုတောင်းလို့လုပ်ရမလဲဆိုတော့ကျွန်တော်ကြည့်သွားကြရအောင်ပထမဦးစွာမိတောင်းလို့လုပ်တဲ့ဗီဒီယိုကိုဖွင့်ရမှာဖြစ်တယ်ပြီးရင်ဒီကပါမှာ www.bss နှလုံးထည့်လိုက်ပြီးရင်တောင်းလို့လင့်ချချင်းပေါ်လာမှာဖြစ်တယ်။အစွန်တီတောင်းလို့လင့်ကိုနေ။အစွန်တူအော်တိုမက်တစ်ဒီမှာရောက်တော့ပါပြီ။ဒီမှာတောင်းလို့ဆိုတဲ့ဟာကိုနေလိုက်တာနဲ့တောင်းလို့ဖြစ်ပါပြီ။အစွန်တီမှာတောင်းလို့စဖြစ်နေပါပြီ။ဒါကတော့ YouTube ကနေနွေကူဆုံးဗီဒီယိုတွေကိုတောင်းလို့လုပ်ရမယ်။ဒီလမ်းပဲဖြစ်ပါတယ်